Hello, welcome back. Okay, taro tamiru ye di che atanga ni pyan bi chu su ba de no. Taro tamiru ko di che ga shit tin gan sa ma lo ba ba li tin twa le mam mi cha ye la. Hote. Lan sai bauk li de chang tin twa pi ga de no. Di che tin mi ga de lan sai bauk li de wo taro tamiru mam mi la. Be sai bauk li de ya ba ko so lo ni de so da ko wo mam mi cha de ye la.ဟုတ်ပါပြီဒါဆိုတီချေကဒီနေ့မှာနောက်ထပ်ကြံနေသေးတဲ့ဆိုင်ဘုတ်လေးတချို့နဲ့တီချေမိတ်ဆက်ပြချင်ပါတယ်เนาะကဲဒါဆိုလို့ရှိရင်တီချေနဲ့အတူတူဆိုင်ဘုတ်လေးတစ်ခုကိုတော့ကြည့်ကြည့်အောင်ကဲဒီမှာပြထားတဲ့ဆိုင်ဘုတ်လေးကိုကြည့်ကြည့်ပါအောင်ဒီဆိုင်ဘုတ်လေးကဘာကိုဆိုလိုချင်တာဖြစ်မလဲဟုတ်ပါတယ်เนาะသူကကားနှစ်စီးကိုရှင်ပြထားတယ်ဟုတ်တယ်เนาะအဲ့လိုမျိုးလည်းရှိတယ်နောက်တစ်ခုကကြာတော့ဒီရှယ်တို့ဒီလိုမျိုးညာလေးနဲ့အဲ့လိုလေးပြထားတာလည်းမျိုးလည်းရှိတယ်အဲ့ဒီဒါလေးနှစ်ခုလောက်ကအတိတ်ပဲအတူတူပါပဲသူပြောချင်တာကရင်နေအချင်းချင်းကြော်မတက်ရဘူးလို့ပြောချင်တာတခါတလေဒီရှယ်တို့ကခရီးသွားတဲ့အခါစိတ်လောပြီးတော့ကိုယ့်အရှိမရှိနေတဲ့ရင်ကိုအတင်းကြော်တက်မိတာမျိုးတွေဖြစ်တတ်တယ်ဒါကဒီရှယ်တို့ရင်သွားလာနေတဲ့အချိန်ခရီးလမ်းမှာအင်မတန်အန္တရာယ်များပါတယ်เนาะအဲ့တော့တချို့တော့နေရာလေးတွေဥပမာလမ်းကျဉ်းတာမျိုးဒါမှမဟုတ်လမ်းစလစ်ဖြစ်လွယ်တာမျိုးဆိုတဲ့နေရာမျိုးလေးတွေမှာဆိုရင်အချင်းချင်းကြော်မတက်ဖို့အတွက်ဒီလိုဆိုင်းဘုတ်လေးတွေကိုဒီရှယ်တို့ထားပေးလေးရှိပါတယ်ဒါဆိုရင်ဒီချေတို့ကဒီဆိုင်ဘုတ်လေးတွေကိုမြင်လို့ရှိရင်ဒီ area အတွင်းမှာတော့ငါတို့ကရင်နေအချင်းချင်းကြော်ဖြတ်လို့မရဘူးဆိုတာကိုသိထားရပါမယ်။ကဲဒါလေးကိုဒီချေတို့က no overtaking လို့ခေါ်တယ်။ no overtaking no overtaking ရင်အချင်းချင်းမကြော်တက်ရပါဘူးเนาะ။ကဲဒါဆိုရင်နောက်ထပ်တစ်ခုကိုတော့ကြည့်ကြည့်အောင်။ကဲဒီဆိုင်လေးကတော့ဒါတို့တမီးတို့နဲ့အင်မတန်ကိုရင်နေမှာပါ။ဘာကိုပြောတာလဲ။ဟုတ်တယ်เนาะအနီရောင်ပြင်ကြီးတစ်ခုလုံးကိုပြထားတာဒီဒါရဲ့အတိတ်ပဲဒီ stop ဟုတ်ပါတယ် stop ရပ်ပါလို့ပြောချင်တာပါသူ့ကိုတီချေတို့ဘယ်လိုနေရာတွေမှာတွေ့ရသည်လဲရှစ်သင်္ကန်းစာမှာတော့လည်းတီချေပြောထားတာရှိပါတယ်ဟုတ်တယ် traffic ဟုတ်တယ်เนาะမီးပွိုက်တွေမှာတီချေတို့တွေ့ရတယ်မီးပွိုက်တွေမှာဆိုရင်ဒီလိုမျိုးပုံစံမျိုးလေးတွေ့တာ ਨੇ တီချေတို့ဘာလို့ ਆ လဲဟုတ်ပါတယ်သွားလာနေတဲ့ယာဉ်တွေက stopရရပါတယ်เนาะဒါလေးကတီချေတို့ stop sign လို့ခေါ်တယ်ဒါလေးကိုမြင်လာနဲ့တီချေတို့ရက်တံပေးရပါမယ်ကဲဒါဆိုတီချေနဲ့နောက်တစ်ခုကိုသွားကြည့်ကြအောင်ကဲမြင်ဘူးကြလားဒီပုံစံလေးကိုဟုတ်ပြီเนาะဒါလေးကမြန်မာအခေယားလေးဗာနဲ့စင်တူတယ်လို့ကလေးလေးတို့ထင်လဲမှန်တာဗောမြန်မာလို့ပြောရင်သူကိုဟုတ်တယ်เนาะအဲ့ဒီဒါလေးကိုမှသူကဘာဖြစ်လဲဒီလိုမျိုးမြင်းကန့်လေးထဲ့ထားတယ်ဆိုတော့ဒါဒီ no မလုပ်ရဘူးဆိုတဲ့အဓိပ္ပာယ်ကိုတက်ရောက်တယ်ဒါဆိုတော့ခုနကကလေးတို့ပြောတယ်မြန်မာအခေယားဂါငယ်နဲ့စင်တူတယ်အဓိပ္ပာယ်ကဂါငယ်ကွေမကွေရဆိုတဲ့အဓိပ္ပာယ်ဟုတ်ပြီเนาะဂါငယ်ကွေမကွေရတဲ့ဒါကိုတီချေတို့အင်္ဂလိပ်လိုဘယ်လိုပြောလဲ no you turn no you turnဒီချေတို့မြန်မာလိုတော့ဂါငယ်ပုံနဲ့တူပေမဲ့အင်္ဂလိပ်မှာဆိုရင်ဘာအခရာနဲ့တူလဲဟုတ်တယ်ယူပုံစံအခရာလေးနဲ့တူတယ်ဒါကြောင့်မလို့သူ့ကို no you turn no you turn ယူပုံတတမကွေရဘူးဆိုတဲ့အဓိပ္ပာယ်ပါเนาะဂါငယ်ကွေမကွေရမှန်ပါတယ်ယူပုံစံမကွေရမှန်တာပဲဟုတ်ပြီเนาะဒီချေတို့ကဒီပုံစံလေးကိုတွေ့တဲ့အခါကျလို့ရှိရင်သတ်မှတ်ထားတဲ့ဂါငယ်ကွေးကွေးဖို့သတ်မှတ်ထားတဲ့ယူပုံစံကွေးဖို့သတ်မှတ်ထားတဲ့နေရာမှာဒါတီချေတို့ရဲ့ရင်တွေကိုတွားပြီးတော့ကွေးရပါမယ်။ဒါဒီလမ်းကြောင်းပြန်တွားခြင်းကိုမှတာစီထားတဲ့ဆိုင်ဘုတ်လေးဖြစ်တယ်။ကဲဒါဆိုတီချေတို့နောက်ထပ်ဆိုင်ဘုတ်လေးတစ်ခုနဲ့တွားကြည့်ကြည့်မယ်နော်။ကဲဒီပုံစံလေးကိုကြည့်ကြည့်ပါဦး။ဖီးဆိုတဲ့စာလုံးလေးမှာမှမြင်းကြောင်းလေးချစ်ထားတဲ့အဓိပ္ပာယ်ဒီ no ဆိုတာကိုတီချေတို့သိရပါမယ်။မလုပ်ရဘူးဆိုတာပါပဲ။ဟုတ်ပါတယ်เนาะဟောဖီးဆိုတော့သူဘာကိုပြောချင်တာဖြစ်မလဲဘယ်သူတွေတိကြလဲတခါတလေဒီရှယ်တို့အဲ့ဒီနေဟာအဲ့ဒီဟာလေးကိုအစောက်အုပ်တစ်ခုခုရဲ့ရှေ့မှာတို့ကုန်တိုင်းတွေရဲ့ကာပေါကင်နေရာလေးဒီမှာဒီရှယ်တို့တွေ့ရလေးရှိပါတယ်ဟုတ်ပြီเนาะဒီနေရာမှာပေးထားတဲ့ဖီးလေးက parking ကိုပြောချင်တာပါအဲ့တော့သူဒီ no sign ပါတဲ့အတွက်ဘာကိုပြောချင်တာလဲမှန်ပါတယ် no parking no parking ဒီနေရာမှာကားလာရက်ထားလို့ဒါမှမဟုတ်ယင်တစ်ခုခုလာရက်လို့မရဘူးလာထားလို့မရဘူးဆိုတဲ့အဓိပ္ပာယ်ဖြစ်တယ်
အဲ့တော့အဲ့လိုမျိုးလေးတွေ့ထားတဲ့တွေ့ထားတဲ့ဆိုင်းပုတ်လေးတွေကိုတွေ့ရင်ကလေးတို့ကအဲ့ဒီနေရာမှာသားတို့သမီးတို့ရဲ့ယင်တွေကို no parking ရပ်ထားလို့မရဘူးเนาะဒါဆိုတော့ဒီချေတို့နောက်တစ်ခုကိုတွားကြည့်ကြည့်မယ်ဒါလေးကိုသားတို့သမီးတို့တွေ့ဘူးပါတယ်ဘာလေးလဲတာ turn right turn rightဒီချေတို့အင်္ဂလိပ်လိုက right လို့ခေါ်တယ်မြန်မာလိုကညာကွေပါဟုတ်တယ်เนาะ turn right ဆိုတော့ညာကွေကွေပါဆိုတဲ့အတိတ်ပဲဖြစ်တယ်အဲ့တော့အဲ့လိုနေရာတွေမှာဒါတွေကတလန်းမောင်းလိုနေရာမျိုးလေးတွေမှာသူတို့ကဒီလိုစိုင်းမုတ်လေးတွေအများဆုံးထားလေးရှိပါတယ် turn right ညာဘက်ကိုပဲဒီချေတို့အသုံးပြုပြီးတော့ကွေရမယ်ညာဘက်လမ်းကနေပဲသွားရမယ်ဆိုတဲ့အတိတ်ပဲမျိုးလေးကဲဒါဆိုသူနဲ့ဆန့်ကျင်ဘက်ဆိုရင်ရောကလေးတို့ဘာလို့ထင်လဲမန်တာပေါ့ turn left ဘဲကွေပဲဖြစ်တာပေါ့ဟုတ်ပြီเนาะအဲ့တော့တီချာတို့ကအဲ့ဒီဆိုင်ဘုတ်လေးနှစ်ခုကိုတော့ဘယ်နဲ့ညာကွဲပြားအောင်တီးဖို့လိုတယ်เนาะ turn right ညာကွေဖြစ်ပြီးတော့ turn left ဘဲကွေဖြစ်ပါတယ်เนาะကဲဒါဆိုတီချာတို့နောက်ထပ်တစ်ခုနဲ့သွားကြည့်ကြည့်အောင်ကဲဒီပုံလေးမှပြထားတယ်ဘာလေးတွေ့လဲဟုတ်တယ်เนาะ90ဆိုပြီးရေးထားတယ်ဘာပြောချင်တာလဲတီးကြလားတောင်တွေကိုတီချေတို့ကအမြန်ကားမောင်းတဲ့လမ်းတွေမှာတွေ့ရလေးရှိတယ်။တခါတလေဒီလိုမြို့တွေမှာလည်းဒီလိုဆိုင်းဘုတ်လေးတွေပြထားလေးရှိတယ်။ဒါပေမဲ့ဘာမတူကြဘူးဆိုတော့နံပါတ်လေးတွေမတူကြပါဘူး။တခါတလေတီချေတို့60ကိုတွေ့နိုင်တယ်။တခါတလေ50ကိုတွေ့နိုင်တယ်။တခါတလေမှာတီချေတို့40တော့လောက်တွေ့နိုင်ပါတယ်။ဒါလေးတွေကဘာကိုပြောချင်တယ်လို့ကလေးတို့ထင်လဲ။ဒီ50တို့60တို့40တို့ကသူဘာကိုရည်ညွှန်းချင်တာဖြစ်မလဲ။ဟုတ်တယ်နော်တီချာတို့ယင်သွားလာနေတဲ့အမြန်နှုံးကိုပြောချင်တာဖြစ်ပါတယ်50ဆိုတာလေးပြထားရင်ဒီကောင်က50မိုင်နှုံးနဲ့သွားရမယ်ဆိုတဲ့အတိတ်ပဲဖြစ်တယ်60နဲ့ပြထားရင်ဟုတ်တာပေါ့40နဲ့ပြထားတယ်ဆိုရင်ဟုတ်ပြီနော်ကဲဒါဆိုရင်တီချာတို့ကဒီဆိုင်ဘုတ်လေးကိုဘယ်လိုခေါ်လဲဆိုတော့50နဲ့ပြထားတာဖြစ်တဲ့အတွက် 50 speed limit ဟုတ်ပြီနော် 50 speed limit 50 minute ကိုပဲ sorry 50 speed ကိုပဲသူကတတ်မှတ်ထားတာဖြစ်တယ်50အမြန်နှုန်းအမြန်နှုန်း50နဲ့ပဲသွားရမယ်60ပေးထားတယ်ဆိုရင်ဟုတ်တာပေါ့အမြန်နှုန်း60နဲ့သွားရမှာဖြစ်တယ်ကဲဒါဆိုတီချာတို့နောက်ဆုံးတစ်ခုလေးကိုသွားကြည့်ကြည့်မယ်နော်ကဲဒီပုံလေးကိုကြည့်ကြည့်ပါဦးရင်းနှီးမှုရှိကြရဲ့လားဘာပြောချင်တာဖြစ်မယ်လို့ကလေးတို့ထင်လဲဟုတ်တယ်နော်ဒီမှာသူပြထားတာကားကသွားနေတဲ့ပုံမှန်အကျယ်နဲ့တဖြည်းဖြည်းနဲ့မှဟိုမှာဘာဖြစ်သွားလဲဟုတ်ပါတယ်ဒါလေးကတီချေတို့ running sign လေးတစ်ခုပဲဖြစ်ပါတယ်တတိပေးချက်လေးဖြစ်ပါတယ်ပုံမှန်အကျယ်နဲ့သွားနေပြီမဲ့အရှိမလမ်းကကျင်းနေတယ်ဆိုတာကိုသူကပြောချင်တာဖြစ်တယ်ဒီ sign လေးကိုတော့တီချေတို့က narrow road လမ်းကျင်းရှိတယ်လို့ပြောချင်တာဖြစ်ပါတယ်အဲ့တော့တာတို့သမီးတို့ရင်နေမောင်းတဲ့အခါကြလို့ရှိရင်ကိုကပုံမှန်အကျယ်နဲ့သွားနေပြီမြဲအရှိမလမ်းချင်းရှိတာဖြစ်တဲ့အတွက်ကိုရဲ့အကျယ်ပေါ့နော်ဒီလမ်းနဲ့အကွာအဝေးကိုတီချာတို့ကန့်ပြီးတော့သွေးချချိန်တွက်ပြီးတော့မှအရှိကလမ်းချင်းကြလို့ရှိရင်အဆင်ပြေအောင်မောင်းနေရပါမယ်။ကဲဟုတ်ပါပြီ။ဒါဆိုရင်တီချာကတာတို့သမီးတို့ကို road sign တချို့နဲ့မိတ်ဆက်ပေးပါတယ်။တာတို့သမီးတို့ရဲ့ပတ်ဝန်းကျင်မှာအများဆုံးထိတွေ့ရမယ့် sign ကလေးတချို့နဲ့တီချာကမိတ်ဆက်ပေးလိုက်တာဖြစ်ပါတယ်။နောက်ထပ်တော့အများကြီးတော့ sign stage ရှိပါတယ်နော်။ road sign တွေကအများကြီးရှိတယ်။ကလေးတို့ဒါလေးကိုလေ့လာချင်တယ်ဆိုလို့ရှိရင် YouTube တွေမှာလည်းတွေ့ကြည့်လို့ရတယ်နော်။ဟုတ်ပြီ။ဒါဆိုရင်တီချာတို့သင်ခန်းစာလေးကဒီမှာပဲမပြီးသေးပါဘူးနော်။တီချေကဒီသင်ခန်းစာလေးအတွက် quick lay တွေစီစဉ်ထားပါတယ်တီချေသင်ပေးလိုက်တဲ့ science လေးတွေကိုတအားတို့တမီးတို့ဘယ်လောက်ထိမှတ်မိလဲဘယ်လိုမျိုးလုံးဆောင်ရမလဲဆိုတာဘယ်လောက်ထိနားလည်သွားလဲဆိုတာတီချေကစစ်စစ်မြင်မြင်ကျင်းတာလေးရှိပါတယ်ဒါဆိုတီချေနဲ့တူတူနောက်ထပ် quick သင်ခန်းစာလေးတွေမှာပြန်တွေ့ကြပါမယ်နော်အားလုံးပဲတတပါ learning at your home digital school